အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားသလိုက်အင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဦးနိုင်ကိုညီလေးတယောက်ကကျွဲနှုတ်ဆက်ဆက်လေးတွေမြစ်တာလက်ဆောင်ပေးပို့လာပါတယ်အဲ့ဒီညီလေးကိုလည်းကျေးဇူးအထူးပဲတင်ရှိကြောင်းဒီညနေ့ပြောကြားချင်ပါတယ်အခုလိုမျိုးကျွဲနှုတ်ဆက်ဆက်လေးရလာပြီဆိုလို့ရှင်တော့ စားနေငယ်တကြားထဲမှာပြုလို့ရှင်မီးပုံမှန်လေးနဲ့ကြောမှာဖြစ်ပါတယ်ထဲထဲအိုးတွေကိုလည်းကျွဲနှုတ်ပမာဏကိုအရင်ပြည့်ပြီးတော့မှတဝက်တသာကြောင်ထဲလို့မရပါဘူးเนาะဘာလို့ဆိုတော့သူကစူရာနဲ့တန်းဝေတာဖြစ်တဲ့ကြောင့်မို့မီးပုံမှန်လေးနဲ့အောက်လက်မကတ်အောင်ကြောရမှာဖြစ်ပါတယ်အဲ့တော့တကြားထဲလိုက်မယ်စားထဲမယ်မီးလေးဖွင့်မယ် မျိုးတော့စစချင်းတော့နည်းနည်းလေးပြင်းထားမယ်သူ့အခြေအနေပေါ်မှာတွေ့ပြီးတော့မှစိန်ရွှော့လိုက်မှာဖြစ်ပါတယ်အခုဆိုရင်ကြိုထားတဲ့ကျွဲနှုတ်လေးစပြီးတော့စူလာပါပြီထွက်လာတဲ့ရနံလေးကလည်းကျွဲနှုတ်စစ်စစ်မလို့အရန်ကိုတောက်ချင်စွယ်လေးဖြစ်နေပါတယ်အဲ့ဆက်ကြုံမယ်မီးလေးကိုပုံမှန်မဲ့ဆက်ထားမယ်နော်အောက်ကိုမကတ်အောင်လည်းမပြတ်မှုပေးပါကျွဲနှုတ်ကိုကြိုလာတာတဝက်ကြီးပါလောက်ကျသွားပြီเนาะ
သွားပြီရေးကြသွားပြီဖြစ်တဲ့အကြောင်းကိုမလိုက်နေလေအသားထူထူလေးနဲ့တက်လာပြီအဲ့တော့တစ်ချက်ပို့ပြပါမယ်နော်မလိုက်နေတော်တော်လေးထူနေပြီအဲ့ဒါလေးကိုထပ်ပြီးတော့မှနန်းတို့ခန်းကိုဆက်လုပ်မှာဖြစ်ပါတယ်ကျွဲလို့ကြိုတာကိုဦးနိုင်ကစတီးဝုန်းနဲ့ကြိုတာဖြစ်တဲ့ကြောင့်မို့အခုလိုပြစ်လာပြီဆိုလို့ရှိရင်အောက်ခြေကဘလောက်ပဲမှုန်မှုန်တော့ကတ်တက်တယ်အဲ့ဒါကြောင့်မို့ဦးနိုင်ကနန်းစစ်တဲ့အိုးပဲဖြစ်ဖြစ်ရိုးရိုးဒံအိုးပဲဖြစ်ဖြစ်အခုလိုကြောက်အိုးပဲဖြစ်ဖြစ်ပြောင်းမှုတော့ကြိုတာကအကက်လဲတက်တာတယ်ပို့ပြီးတော့ကောင်းပါတယ်ကျွဲတို့တပိတ်တာကိုဦးနိုင်ကြိုလာတာတတားကြီးခွဲဖြစ်သွားပြီနော်အခုဆိုရင်ပြစ်နှစ်လာပြီအကြောင်းလေးလဲဝင်းဝါလာပြီပေါ့နော်အပြစ်အခြေကတော့ကိုကျိုင်းနဲ့တက်တဲ့ပုံစံပေါ်မှာတွေ့ပြီးတော့မှထားနိုင်ပါတယ်ထရက်ဖက်စားသားမဲ့ပုံစံလေးကိုလည်းဦးနိုင်တင်ဆက်ပေးပါမယ်ဆက်ကြည့်ပါပါဦးနိုင်ဒီနေ့ပြုတ်လို့ပြရတဲ့ကျွဲတို့မလိုက်ပြုတ်လို့နေလေးပြီးသွားပါပြီအားလုံးလည်းကျိုင်းနဲ့တက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်အားပေးနေကြတဲ့အစားတိုင်းမှာရှိတဲ့ပရိသတ်တူးချင်းစီကိုကျေးဇူးအထူးပဲတင်ရှိကြအောင်ပြောကြားခြင်းပါတယ်နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ် See you bye bye